ဆရာတော်ရှင်သူမြတ်ကြီးဖေဟာအလူရှင်လူမမိသားစုများနဲ့ကြွရောက်ကြသောတပည့်တကာဒကမအပေါင်းတို့ဤကိုစားဖေဟာတပည့်တော်မှာကာမဂုဏ်လွတ်ကြောင်းတရားတောင်းဖြင့်တရားတောင်းလျှောက်ခွင့်ပြုတော်မူပါဖေဟာကာမိကိတ္တကာမရတ္တကာမိသူအတိမုစိတာကာမကာမဝိစရန္တိဒေနာဒေတေတုမုတ်တိယပန္ဒီတရားမြတ်ဓမ္မကကိုကရုဏာရောအမှန်ချင်းကံမီဓမ္မတတကြအောင်ဟောပြတော်သင်မလန်းထွေသည်ဆရာသခင်အရှင်သူမြတ်ကြီးဖယားမယံဘဝလူပေါင်းကာမဂုဏ်တို့အာယုန်နဲ့တမ်းမပြည့်ရဲ့ပဲနေလျက်ရှိကြတန္တရာဝေဖန်ခါကလေးရတပည့်တော်မတို့သည်ကာမီလောကရဲ့ဤဇက်ခေါ်တွင်လူပေါင်းမှလူအကြိုင်ခင်လိုက်စံကျဲနှစ်သက်ဆရာလန်းအသွဲသွဲဆိုတဲ့ငါတို့ရဲ့အာယုံကာမဂုဏ်တရားတို့ကိုဂိတ္တာတန်ရောစဉ်ကြိုးညီ၍ဒုမီထီမီဆွဲညီကြပါကုန်သည်ဖယားကာမရတ္တပုထုဇဉ်တလေကာမဂုဏ်တွေကပျော်မွေ့နေချိုက်အလွန်ကြိုက်၍နေကြပါကုန်၏ဖယားကာမေတုရူပယံတတယံကနာယံရတယံဘုဒ္ဓဘာယံဟုဆိုသောအာယုံငါးပါးကာမဂုဏ်တရားတို့၌အဒီမုတ်စီတာကာမဂုဏ်အကြိုင်အမိုက်တတဝအာယုံတိုင်းမောဟိပြင်းစွာအဝိဇ္ဇာအမောင်တွေနဲ့တွေ့ဝေ၍နေကြပါကုန်၏ဖယားကာမပထမကာမဂုဏ်တစ်ခုစီမှာကာမလာကာမဂုဏ်တစ်ခုစီသောကာမအချစ်ပန်းစိုးစိုးပြည့်ပြည့်ရှိရမှာကာမအညစ်အနွမ်းရဲလို့အသေးအစမ်းဟိုဟိုဒီဒီရှိရသောကာမလူဘဝလူပေါင်းအမှုဆုံးဆုံးနဲ့ယခုကြုံရတဲ့လူကာမဂုဏ်တစ်ခုစီမှာကာမနဘဝနဘုံနဲ့သက်ဆရာဆုံးဆုံးနဲ့မပြတ်ကြုံရတဲ့နတ်ကာမဂုဏ်တစ်ခုစီသောဝိစရန္တိတောတောင်အာလုံးပွင့်ရည်သုံးသည်ပြပရုံတို့လိုစားသုံးလဲလဲ၍နေကြပါကုန်၏ဖယားဝိစရန္တိချောင်းကိုပြည့်လို့မြစ်ကိုရှာရေသာများ၍ငါမတွေ့အဟောင်းကိုပြည့်လို့အသစ်ကိုရှာနေရများ၍ကြာမစီအများတလေးအမိုက်ထဲမှာအကြိုင်မဆဲတယ်လို့တလိုက်ထဲလိုက်၍နေကြပါကုန်၏ဖယားဒီနာဘာဝိနာထိုသောကာမဂုဏ်ဘဝထဲအလုံးမဆွဲ၍မလွတ်ပဲရှိ၍နေလေသောကြောင့်ဓမ္မကတိကောတုတ်တန်ဒီသနာတွေကိုအဟုံးမှန်ဖွေးရှာကပိဓမ္မနေညီကတတိတကာတကမတွေကိုဟောပြတော့မြည်စိတ်ကရည်၍ကြ
ပြန်စီမစာဓမ္မကတိကဟုနာမထင်ရှားအရှင်ဖရာသည်အမကံကာမဂုဏ်မျိုးနွယ်ခုန်ချုံမေဟုရည်ရွယ်မတာဖရာတပည့်တော်မတို့အားမုတ်တိယကိလေသာမျိုးကွယ်တဏ္ဍရာဝအတွင်းမှာလွတ်ကင်းထွက်မြောက်ချမ်းသာရောက်စေခြင်းငှာဓမ္မခန္ဓာစဉ်သင်္ခါရကိုဉာဏ်ရှင်ငါဓမ္မတတိပဋ္ဌာနာဖြင့်အတိဘာဝနာလက္ခဏာတင်လို့မူပြတ်ထားဝစေအနတ္တပဲရဲ့လို့အတ္တဆွဲအယူရပြောင်းအောင်ဒုက္ခသမုဒယနိရောဓနေမဂ္ဂတပြားလေးသစ္စာတရားမြတ်ဒေသနာတော်ကိုဒီသေးတူငါအာယုဆိုတာကိလေသာပန်းမြိုင်လေတွေးမေမို့တရားအာယုတတိပိုင်ပိုင်နဲ့ရှင်းနိုင်မို့ကိလေသာဝအတွင်းမှာမလွတ်ကင်းတဲ့တတ္တဝါတွေကိုသေသေးချာချာဒေသနာတရားဖြင့်ဝီဝီဆာဆာချီးမြှေ၍ဟောကြားပေးတော်မူပါဆရာတော်သခင်အရှင်သူမြတ်ကြီးဖယားတာ